mi ma mia la lu chin a sin pi da ma ba sin bu ba jaw naw pa ya mi ma mia ko jaw po pi au ma ba jaw lo le wish lo wish da ma ba u jaw lo le sei khan che sha wa ya ba jaw ku na a shi ya interview da ma phi su bo jaw ne dai lo ne a yan khu phi de mic a yan mic de be yi de phi se be a ne dai ya lwe lu naw pa kan la la de jaw lo lu phi ma ba ba lu le so lo ပတ်ဆိုင်ရလို့ပါကျွန်တော်ပတ်ဆိုင်လို့လို့ပါတကယ်အလုံးမမလောက်အောင်ဆိုကျွန်တော်ကထားမစားအောင်လေလောက်လောက်တဲ့ fee တွေရောက်သွားတဲ့အခါကျတော့ဒီအလုတ်ကိုပဲအလေးထားတဲ့အခါကျတော့အလုတ်ကိုပဲတန်ဖိုးထားဖြစ်ပါတယ်အဲ့တော့အလုတ်တွေပဲဒါလေးထားပြီးလုပ်နေတာပေါ့အဲ့လိုမျိုးလိန်ပြောရတာပေါ့အဲ့လိုမျိုးပဲအဲ့လိုမျိုးပါပဲဒါကိုကိုတိုင်းကတော့သူများကိုလူသုံးနေနေဆိုပြီးလုတ်ခတ်တာမျိုးတော့မရှိဘူးပေါ့မရှိပါဖြည့်ခံပါဒီစကားလေးမှာဘာမှဖြစ်တာကတော့ဟိုကလန့်လို့ပေါ့ဒါပဲပေါ့နော်တို့တွေကကျွန်တော်လည်းရိုက်ချင်တယ်လို့ပြောတဲ့အခါကျတော့ကျွန်တော်ဘာမှဖြစ်တာပေါ့နော်အဓိကကတော့ဒီရွာဒီချစ်တော်ရွာဆိုပြီးတော့ပထမတော့ကတိုက်တည်ပေးထားတာပေါ့နော်အခုနောက်ပိုင်းတော့ဆွေတော်ရဲ့ပုံမျိုးဆိုပြီးဖြစ်သွားတယ်ဒီကျွန်တော်တို့ Fortune TV မှာထုတ်ပြမှာပေါ့နော်ဒီရိုက်တာကတော့ကုသားကြီးချိန်မှာပါလူပုံစံဖြစ်နေတွေ့ရမှာပါကျောင်းပေါ်ဆက်လာလေလာလေဟမ်ဟာဘာမှမစားမလားတော့မစားရသေးဘူးပဲဟောပါဦးဒီကားထဲမှာတော့ဒီဇာတ်ကားလေးကတော့ကျွန်တော် romance comedy ပေါ့နော်အဲ့လိုပုံစံမျိုးလေးပဲတောင်းပါပါဇာတ်ကားအပိုင်းက10ပိုင်းလောက်ပဲရှိပါဒီထဲမှာတော့ကျွန်တော်ကဒီရွာပေါ့နော်ရွာဆိုပေမဲ့လေရွာပုံစံမျိုးဝိဒါဆာလာမျိုးမဟုတ်ပဲねဒီလိုခေပညာတက်ပုံစံမျိုးပဲဒါပေမဲ့တရွာလုံးကိုကျွန်တော်ကလိုက်ပြီးတော့ကူညီပေးတယ်သူတို့ကအကူအညီမလိုဘူးဆိုရင်တော့ကိုကလိုက်ပြီးတော့အစင်းအချက်ကိုလိုက်ကူညီပေးနေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ပြောရတဲ့အခါကျတရွာလုံးကချစ်ကြတယ်ဆိုတဲ့ပုံစံမျိုးကောင်မလေးကတော့ဒီမြို့ပေါ်ကနေပြီးတော့မှသူအချိုးမပြေလို့ရောက်လာတယ်ပြောပါအဲအဲ့တော့အဲ့တော့မှသူနဲ့အာဇလန်းလေးဖြစ်တာပေါ့နော်ဒါပေမဲ့အဲဂျားထဲမှာအဲ့လိုချစ်စရာပုံစံလေးပါပဲလူတွေကသာချစ်စရာမကောင်းတော့ဇလန်းလေးကချစ်စရာကောင်းပါတယ်ဟိုထဲထဲမှာပါဝင်မဲ့တေးဥဆောင်လေးဆိုကျွန်တော်ကြည့်ရတယ်ပတ်အရန်ကိုအားရတယ်ကိုထငယ်ကြတယ်အဲ့တော့အသက်ရအဖြစ်ကွာရလေကိုကဒီထဲမှာမနေနှူးအောင်လောက်အောင်ပါအပြင်နဲ့နှီးဆက်ပါလေကျွန်တော်လည်းအပြင်မှာဟိုဘယ်လိုရမလဲတစ်ဖက်သားကိုအရန်ကူညီပေးတယ်ဟိုကူညီပေးတယ်ဆိုတာဟိုသူတို့တွေကူညီလို့လာတောင်းတယ်ဆိုလို့ရှိရင်ကိုအတက်နိုင်ဆုံးအကူအညီတစ်ခုတော့ပေးတယ်ဘယ်ဟာမဆိုပေါ့နော်အဲကိုတက်နိုင်တဲ့နေသားတစ်ခုပေါ့ဒါဇလန်ထဲမှာကျတော့သူကဒီရွာမှာရှိနေတဲ့သူတွေရဲ့အိမ်မှာဝေယဝိဆတွေကအစားသူတို့စိုက်ခင်းနေပြုတ်ခင်းနေမှာအစားလိုက်ပြီးတော့လိုက်လံကူညီပေးတာပေါ့နော်ပြီးတော့တရားလုံးမှာဆိုလို့ရှိရင်ဒီအပင်တို့စိုက်ခင်းနေတဲ့ပတ်သက်ပြီးတော့တိကျွမ်းတဲ့သူဆိုကျွန်တော်ပဲရှိရဆိုတဲ့ပုံစံမျိုးဖြစ်နေတာပေါ့အဲဒီအပင်ကြောင့်နားလေတယ်ပြီးတော့ဒီကျွန်တော်တော့ပြောသူပေါ့နော်ဒီစိုက်ခင်းမှာဆိုလို့ရှိရင်ဘယ်ဘာတွေဖြစ်တယ်ပိုးကြလားဟောပေါင်းသက်စီတောင်းပါလားဘလိုဟာမျိုးတွေကအစားအကုန်လုံးကကိုကလိုက်ပြီးကူညီပေးနေတာပေါ့နော်မမေရဆိုတခုထုတ်ဖို့ပြီးပြပြပါဆိုတော့လို့တော့ပြပြလို့တော့မရဘူးမမေရဟာတွေအများကြီးရှိနေတယ်ဆိုတော့လေကိုကနော်လို့ဘယ်လိုပြောမလဲကျွန်တော်တို့ကိုခေစကားရဆိုရှင်လူသုံးပေါ့နော်လူတယောက်ဘယ်သူမဆိုကိုကလူသုံးဖြစ်တော့မှရှိတာလဲဆိုလို့ရှင်ဘယ်အချိန်မဆိုကိုကကိုလိုတဲ့ခါကျလို့ရှိတယ်ကိုကအဲ့လိုတစ်ဖက်သားအောင်အများနဲ့ကူညီပေးတဲ့ခါကျကိုလည်းကြလို့ရှိတယ်ပြန်ကူညီမိမဲ့လူကအစင်းနဲ့ဆိုတဲ့ဟာမျိုးရှိရပါတော့ဆိုအဲ့လိုသဘောတဘာပါလောက်ခံမှုပါတယ်လောက်ခံမှုတယ်ဒါပေမဲ့လည်းခုနဟိုအဲ့လိုမျိုးကြုံကြိုက်လာတဲ့အခါကျလို့ရှိရင်ကျွန်တော်ဘက်ကတော့ဘယ်လိုပဲပြန်သဘောထားလဲဆိုလို့ရှိရင်ကျွန်တော်မှန်လို့ဘယ်တော့မှမလုပ်ဘူးဘာလို့လဲဆိုတော့လေအာဒါသူ့ရဲ့ character ကိုကတော့ကိုယ်ကိုကောင်းခြင်းပဲဖြစ်ဆိုးခြင်းပဲဖြစ်ဘယ်သူအရာပဲဖြစ်ကိုယ့်ဘက်ကတော့ကောင်းတဲ့အရာပဲပေးမှာသူကိုယ်ကိုဆိုးတဲ့အရာတွေပေးတယ်ဆိုရင်တော့မှကိုကကောင်းမွန်တဲ့အရာတွေပဲပေးချင်တာအဲ့လိုမျိုးပေါ့ကောင်းပါလေးဒီဆိုလို့ရှိရင်တော့ရှိပါတယ်ရှိခဲ့ပါတယ်ဒါပေမဲ့အခုကတော့အသက်အရွယ်ပိုင်းခြားတစ်ခုရောက်သွားတဲ့အခါကျတော့အကိစ္စတွေကမရှိတော့ဘူးအခုကအလုပ်တွေတခြားစီးပွားရေးပဲလုပ်တဲ့အခါကျတော့စီးပွားရေးနဲ့ပတ်သက်တဲ့လူသုံးတွေမတွေ့တော့ဘူးအဲ့လိုမျိုးလည်းဖြစ်ပါတယ်ဒါပေမဲ့တခါတည်းကလည်းကျွန်တော်ကိုယ်တိုင်လည်းတစ်ဖက်သားကိုဆက်ဆံတဲ့ပုံစံတွေကတခါကျ intention မပါဘဲနဲ့လည်းအဲ့လိုသူတို့ပုံမှာအဲ့လိုခံစားသွားရတဲ့ feeling မျိုးလည်းတခါကျဖြစ်တတ်ပါအဲ့ဒါကြောင့်ဘယ်သူမှလည်းဘာမှပြစ်ပစ်တယ်ဒါကိုယ်တိုင်ကတော့သူများကိုလူသုံးနေမျိုးဆိုပြီးလုပ်ခဲ့တာမျိုးတော့မရှိဘူးမရှိပါဖြည့်ခံပါအစိမ်းတည်းမှာခံတော့ခံစားရတာဒါပေမဲ့ဒီကျွန်တော်ကလည်းစိတ်ကြီးစရာရှိရှိအကြာကြီးကျွန်တော်မစင်စားဘူးခေါင်းထဲမှာမထည့်ထားတဲ့လူစားမျိုးဆိုတဲ့ခါကျတော့အဆင်ပြေပါတယ်အဓိကကတော့ဟိုငယ်ငယ်တုန်းကကျတော့ကျွန်တော်တို့ကဒီငယ်ငယ်ရွယ်တဲ့စိတ်တစ်ခုရှိတာပေါ့နော်ကြည်
ြီးရဲ့အခါကျတော့ကိုကဒီဒိုနေမှုပါဝင်ခြင်းမှာကိုဘလို့နေဘလို့ထိုင်ရမယ်ဆိုတဲ့အရာတခုပို့ပြီးတော့သိမြင်လာတာပေါ့နော်ပြီးသွားတဲ့အခါကျကိုကနောက်ပိုင်းကအလုပ်လုပ်တဲ့ fee တွေရောက်သွားတဲ့အခါကျတော့ဒီအလုပ်ကိုပဲအလေးထားတဲ့အခါကျတော့အလုပ်ကိုပဲတန်ဖိုးထားဖြစ်ပါတယ်အဲ့တော့အလုပ်တွေပဲဒါလေးထားပြီးလုပ်နေတာပေါ့အဲ့လိုမျိုးလိန်ပြောတာပေါ့အဲ့လိုမျိုးပဲအဲ့လိုမျိုးပါပဲဟဲ့ဒါပြည်တည်ရတော့ဒါမြောင်းနေနေရာကြီးရှိရတော့ဟာဘယ်တော့လောက်ချပြဖို့ရှိလဲဘယ်ဟာကိုချပြဘာကြီးချပြအမချပြခိုင်းနေတော့တာပဲအချီချပြခိုင်းနေဆို privacy ကိစ္စတွေစားပါတော့အော်တော့ပူပါတယ်မနေ့ကတော့မကိုသိမ့်နဲ့တွေ့ပါသေးတယ်သူကထွက်ပြေးနေတယ်ပြောတယ်ကျွန်တော်ပြောဆိုချက်တွေကြာဟိုဟိုကိုသိမ့်ရတော့ကြားထဲမှာကျွန်တော်တို့အဲ့ဟိုဟာကြောင်ရိုက်ပြီးတော့အိန္ဒိယသွားတယ်လေအဲ့တော့အိန္ဒိယမှာလည်းသူဖျားတက်ဖူတာပေါ့နော်ပြန်လာတဲ့ခါမှာသူကနည်းနည်းတည်ငြိမ်နေတာပေါ့ခိတ္တခဏတည်ငြိမ်သူတိမ့်ဖြစ်နေတာပေါ့အနည်းတိမ့်ပေါ့ဟိုမအိန္ဒိယအိန္ဒိယဝဆုံနေတယ်တခြားလွတ်ထားပါတယ်ဟိုဟာအဲ့လိုမျိုးပေါ့နော်ဒီကြည့်ရတဲ့လူတွေရဲ့အနေမှာတခါလည်းကျစမ်းကြဲသွားတဲ့ခါကျတော့ဒါကလည်းကျွန်တော်တို့ overwork လို့ပုံစံဆိုတာယူကြောင်ကြောင်လို့ပုံစံမျိုးဖြစ်သွားတာဒါပေမဲ့အဲ့လိုမျိုးမြေမာများလာလို့ရှိရင်အဆင်ပြေသွားပါပါစိတ်ပူပါကျွန်တော်နောက်ပိုင်းကမြေမာများကိုကျွန်တော်ပေါ်ပေးအောင်ပါဒါတချို့ဝေဖန်မှုတွေရှိရင်ဘာလည်းမသိဘူးလို့ဝတ်တာလည်းပြောရမျိုးတွေရှိတော့ပြောပြပါဦးကျွန်တော်တို့လည်းဝတ်ချင်လို့ဝတ်တာမပါဘူးကျွန်တော်တို့လည်းစေခိုင်းချက်ရှာဝေးရတာပါအင်းကြီးကကတိကအောင်ဖြစ်လာဆိုကျွန်တော်ဟိုဟာဝတ်ဆောင်တွေရလေဒီ look အားဖြင့်ဆိုလို့ရှိရင်စတီးပုံစံလိုအဲ့လိုမျိုးဒီအာမာလိုပုံစံမျိုးပုံစံဆိုပေမဲ့တကယ်အပြစ်မှာကျတော့ကျွန်တော်ကော်အမာသားတွေဖော့အမာသားတွေလုပ်ထားတဲ့ခါကျတော့ဒီလိုမျိုး fitting အရန်ချက်တဲ့နေရာမျိုးတွေဆိုရှင်တော့လာတာပေါ့နော်အဲခုနကပုံးတဲ့ဒဏ်ရာတွေတော့ရှိရပေါ့ဒါမဲ့လေကိုကရိုက်နေရတဲ့ခါကျတော့ဒါတွေကိုလည်းဟိုစိတ်ထဲမှာမထားပါဘူးဒါမဲ့အဓိကကတော့ပူတဲ့ခါကျတော့အသားကြီးပြောင်းသွားတာတခုပဲပေါ့ရှူတင်ညနေပြီးသွားတဲ့ချိန်မှာအသားက၃ရောင်ဖြစ်သွားတာပေါ့အထက်ကတရောင်လက်ကတရောင်မျက်နှာတရောင်အဲ့လိုလည်းပဲအဲ့လိုမျိုးပေါ့ကိုညီ ዋይ လာသားရပါအရန်တော့မညီသေးပါဘူးအသားမျိုးစီပြဆိုးပါတိုင်တော်လဲပါပါတယ်တကယ်ချင်းမင်းကခိုးလုံနေတာကတိရလို့အရန်ကြီးဖြစ်တာတော့မရှိပါဘူးကျွန်တော်ခုနအရှိကအင်တာဗျူးထဲမှာဖြေသေးတယ်ပေါ့ကျွန်တော်နဲ့တိုင်တော်နဲ့အရန်ခူးဖြစ်တယ်မိုက်အရန်မိုက်တဲ့ဘဲကြီးတွေဖြစ်စဲပဲအနေသိရလွယ်လို့ခုနကကျွန်တော်ပြောသူတော့ပုံမှန်အားဖြင့်မြင်နေမြင်တာရှိရတဲ့ဟာတွေကအဲ့လိုဟာတာလေးတွေမြင်ဘူးတယ်ပြီးလို့ရှိရင်ကျွန်တော်ရိုမန့်စ်တွေမြင်ဘူးတယ်ဒီလိုမျိုးဟီးရိုးဆန်ဆန်ပုံစံမျိုးတွေတိတ်မြင်နေမြင်တာမရှိဘူးပေါ့နော်သူတို့အရင်တော့မြင်ခဲ့ဘူးတဲ့အရာတွေဆိုလို့ရှိရင်လည်းအဲ maybe ဒီလိုပုံစံတွေဒီလိုပုံစံ presentation တွေလာပြီဆိုလို့ရှိရင်ငပိုးဆိုပြီးတော့မြင်ကြတာဒါလည်းကျွန်တော်တို့လက်ခံပါတယ်ဘာလို့လဲဆိုတော့အခုလက်ရှိနိုင်ငံသားမှာတုံးနေတဲ့ CGI effect တွေနဲ့ wig song တွေ outfit design တွေနဲ့ရှင်းလိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲ့လိုမျိုး state မှာပဲရှိနေသေးတယ်သို့တော့ကျွန်တော်တို့ကဖြည်းဖြည်းချင်းကျွန်တော်တို့အနေအထားတစ်ခုနဲ့ဖွံ့ဖြိုးတိုးတက်စေနိုင်ငံတစ်ခုမှာဒီလိုမျိုးအများကြီးလုပ်ပြနိုင်တယ်ဆိုတော့ကျွန်တော်တို့ခုံယူတယ်ဒီရမလားအခုကျွန်တော်နဲ့အတူတူရင်ပေါင်တန်းလုပ်ရတဲ့ဟာမျိုးတွေဆိုရှင်ကျွန်တော်တို့ဒီမှာမလေးရှားကိုပါလို့ဆိုလို့ရှင်ကျွန်တော်ကသူတို့တွေဒီလိုကောင်းတဲ့ဟာမျိုးတွေဆိုလို့ရှင်ရှားရယ် rare ဖြစ်တယ်လေအဲ့လိုမျိုးပေါ့တခြားနိုင်ငံတွေလည်းရှိနေလို့ရှင်ကျွန်တော်တို့ကကောင်းလာပါပြီတဖြည်းဖြည်းနဲ့နောက်ပိုင်းကလန့်လာတယ်ကျွန်တော်တို့လုပ်ဖြစ်မှာပါဘာလို့လဲဆိုတော့ပတ်စံရလို့ပါကျွန်တော်တို့ပတ်စံလို့လို့ပါတကယ်အလုံးမမလုပ်ရအောင်ဆိုကျွန်တော်တို့ကထားမစားအောင်လေအဲစားဖို့အတွက်ကျွန်တော်လုပ်ရမှာပဲစားရပါဆိုတော့အကောင်းဆုံးပုံပုံပဲဆိုတဲ့ဟာကိုပဲပြောချင်တာပါဟုတ်ကဲ့ပါအခုဒီကျွန်တော်ဆွေတော်ရဲ့ပုံပြင်လေးကိုလည်းပဲကျွန်တော် Fortune TV မှာထုတ်လွှင့်ပြသတဲ့အခါကျလို့ရှိရင်အများကြီးဝန်းရံပေးဖို့အတွက်ကိုမေတ္တာရက်ခံကြပါတယ်ကျေးဇူးတင်ပါတယ်